ဒီ limited skin တွေကကျွန်တော်တို့ free ပေးမဲ့ skin တွေမဟုတ်ပဲအလားပြားထားအောင်တသက်ပါပဲအလွန်မင်းကပါကျွန်တော်ဒီနေ့ဗီဒီယိုမှာတော့အခုလာနေတဲ့ Juve event မှာ skin တွေဘယ်လို free ရယူနိုင်မလဲဆိုတော့အသေးစိတ်ပြောပြပေးပါမှာဖြစ်ပါတယ်အဲ့တော့အရင်ဆုံး normal draw နဲ့ advanced draw ဆိုရင်နှစ်မျိုးရှိရယ်ကိုစီ test တွေလုပ်ရင် draw ကြီးလဲလို့ရမယ် draw တစ်ခါလဲတိုင်းမှာ skin cut 3ခုစီရမယ် skin cut တွေအကြောင်းရှင်းရရင် normal cut စုစုပေါင်း52 cut ရှိပြီး limited cut ကတော့စုစုပေါင်း5 cut ပဲရှိပါတယ်normal cast တွေထဲမှာမှကျဲအဆင့်ဆင့်ထပ်မှတ်ထားပြီးကျဲအဆင့်များလေ draw ကနေပေါက်နိုင်ဖို့ပိုခက်လေပါပဲ limited cast တွေဟာလဲ server အကုန်လုံးစာအရေးအတွက်အကန့်အသတ်နဲ့မို့နောက်ကျမှဆိုရဖို့ခက်သွားနိုင်ပါလိမ့်မယ် normal draw ကလဲရင် normal cast တွေပဲရမှာဖြစ်ပြီး advance ကလဲရင်တော့ normal cast အပါအဝင် limited cast တွေပါရနိုင်မှာပါဒါဆို skin တွေရအောင်ဘယ်လိုလုပ်ရမလဲပထမဆုံးအနေနဲ့ဒီ normal cast နဲ့ limited cast မှာပြထားတဲ့ skin တွေကဒီတိုင်းအလှတတ်တတ်ပါပဲfree ပေးမှာမဟုတ်ပါဘူး free ရမယ့် skin တွေတက်တက်ရှိပါတယ်အဲ့ဒါတွေကတော့ Roger Cyber Werewolf Cloud Heart of Flame နဲ့ Fanny Heart of Flame နဲ့ Savannah Classroom Glam တို့ပဲဖြစ်ကြပါတယ်ဒီ limited cut တွေတဲက skin တွေမရတာရင်နာဖို့ကောင်းပေမဲ့ free ပေးတဲ့ skin တွေကလည်းပေါ်သေးသေးတော့မဟုတ်နေပြန်ပါဘူးအဲ့တော့ကျွန်တော်တို့ skin တွေဘယ်လိုယူရမလဲကျွန်တော်တို့ cut တွေလိုက်စီးရမှာဖြစ်ပါတယ်ပထမဆုံး Savannah skin ရဖို့ဆိုရင် normal draw တွေလက်ရမယ်ကတ်၃ခုမှာတကတ်ကတော့တေချာပေါက်မရသေးတဲ့ဟာကိုပြီးမှဖြစ်ပါရဲ့။ကျန်တဲ့ကတ်ကတော့ယာပီးသားတွေပဲပြန်ပေါက်နိုင်တယ်လို့အစ်စ်လည်းထပ်ပါနိုင်ပါရဲ့။တခုမိုက်တာကကို့တငယ်ချင်းတွေနဲ့စကင်ကတ်တွေလဲလေလို့ရတာပါပဲ။အဲ့လိုနဲ့ကို့မှာမတူရက်ကတ်တွေစုလာနိုင်တာနဲ့အမြအရေးသွဲအလိုက်ပွိုင့်နေတက်လာမှာဖြစ်ပြီးစက်ကူလီရင်လေးတွေရလာနိုင်မှာပါ။စက်ကူလီရင်လေးတွေစုပြီး event shop မှာ Savannah skin နဲ့တခြားအိုင်တမ်တွေကိုလဲနိုင်မှာဖြစ်ပါရဲ့။ဒါဆိုဒီ free limited skin 3ခုကိုရောဘယ်လိုယူရမှာလဲသူတို့ကိုရဖို့ဆိုရင် advance draw ကိုလှည့်မှရမှာပါ advance draw ကနေခုနပြောခဲ့သလို limited cut တွေရနိုင်တယ်ရနိုင်ကြရောနည်းရပေါ့ဒါပေမဲ့ရလာပြီဆိုရင်စုထားရင်းနဲ့မတူတဲ့ limited cut တွေ5 cut ပြည့်သွားရနဲ့ဒီ skin 3ခုနဲ့တခုကို random ကြုံရကြပန်းရမှာဖြစ်ပါတယ်တခုရှိတာက limited cut တွေကိုတော့တငယ်ချင်းနဲ့လဲလေလို့မရနိုင်ပါဘူးokay အဲ့တော့ဒီလောက်ဆိုရင် Juve event အကြောင်းနားလည်ပြီလို့ထင်တယ်ဒီ Juve ရဲ့ Savannah event ကခေါ်လာမယ့်စက္ကန့်နေ့ကနေ၈လပိုင်း၆ရက်နေ့တရှိနေမှာဖြစ်ပြီးဒါနဲ့မကသေးပါဘူးနောက်ထပ် Juve event နေ့ကျမှသေးတယ်ခေါ်လာပိုင်း20ရက်မနေ့ပြန်မှာလာမှာရှိရယ်ခေါ်လာပိုင်း26ရက်၈လပိုင်း3ရက်၈လပိုင်း10ရက်၈လပိုင်း18ရက်တို့မှာလည်း event တွေလာအောင်မှာပါအဆုံးထိကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်တင်းအထင်မြင်ချက်ကိုလည်းအောက်မှာရေးဝတ်နိုင်ပါတယ် See you guys next time